Bugis Junction ရောက်နေတာပါ Bugis Junction ရဲ့သူတို့ဘယ်လိုပြောမလဲChristmas New Year Decoration Design တွေပေါ့နော်အဲ့ဟာလေးတွေကိုဒီမှာချေထားတွေ့ရတယ်ပြန်လှပါတယ်လာလေးရလေတချမ်းတာနေပါတယ်လာချမ်းဆောင်လေးတာနေပါတယ်အဲ့ဒါဘူးဘူကစ်ချမ်းရှင်းရဲမှာပါဒီဘက်ကဘူကစ်ချမ်းရှင်းအဆောင်ဝင်ရဲမှာပါကြာဟိုဘက်ဟိုဘက်အဆောင်လားဒီဘက်အဆောင်ဆက်ထားတဲ့ရှားတဲ့ကလေဟာနေကြီးမှာThis is good morning.